အခါဆန်နဲ့စိတ်ဆွမ်းအင်ကိုထိုးယူတို့ချပါအောင်မြင်သူတွေဟာဘယ်လိုကြောင့်ဘယ်လိုအောင်မြင်လာတာပါလဲလို့မေးရင်သူတို့တွေကိုအောင်မြင်စေတဲ့အဓိကချက်ကတော့စိတ်ဆွမ်းအောင်ကြဖြစ်ပါတယ်လို့ပြန်ဖြေရမှာပါပဲလောကမှာကျွန်တော်တို့အားလုံးရဲ့ဖြစ်ချင်တဲ့လူရဲ့ဆန္ဒတွေပြည့်စုံဖို့အတွက်စိတ်ဆွမ်းအားဟာတိုက်စားမဲ့ဖြည့်ဆည်းပေးနိုင်ပါတယ်ဆွမ်းရည်ပြူဝတဲ့လူမှသာလောကမှာအောင်မြင်မှုတွေရရှိနိုင်ကြမှာဖြစ်ပါတယ်လူတွေဆွမ်းရည်ပြူဝတဲ့ဆိုတာလေဒီလူတွေရဲ့တွင်းစိတ်တွေထဲကဆွမ်းရည်ထွက်ပေါ်လာလို့ပါဆွမ်းရည်မထွက်သေး၍ဆွမ်းရည်မပြူဝပါဆွမ်းရည်ထွက်အောင်ဆွမ်းအားထုတ်မှဆွမ်းရည်ပြီးမှာဖြစ်ပါတယ်စိတ်မရှိတဲ့စွန့်ရင်တတိထူးတွေကိုတို့ချသူတိုင်းအမြင်ကြပါတယ်ဒါကိုမြို့သူတွေလည်းရှိသလိုစင်းရဲ့စွန့်ရင်ကိုရှော့တွဲကြတဲ့လူတွေလည်းရှိပါတယ်လူအများစုမအမြင်ကြတာကြုံဝပြည်စုံတဲ့ဘဝကိုမရောက်ရှိနိုင်ကြတာစင်းရဲ့စွန့်ရင်တွေစွန့်အားတွေချုပ်တဲ့ယုံနဲ့နေလို့ဖြစ်ပါတယ်သူတို့တွေဟာအမြင်မှုတွေရရှိအောင်မလုံးနိုင်ဘူးလို့ထင်နေတတ်ပါတယ်လုံးမလုံးနိုင်ပါမလားဆိုပြီးတော့လဲတသက်ရစိတ်တွေပွားနေတတ်ပါတယ်ခွာမရှိတဲ့တွေးတွေချိနဲ့နေတဲ့စိတ်တက်တွေနဲ့စွန့်ရင်ချွတ်တက်နေတဲ့လူရတွေဟာဘယ်လိုမှအမြင်မှုကိုဖြစ်စေမှာမဟုတ်ပါဘူးပြီးတော့သူတို့ဟာသူတို့မှာရှိတဲ့စိတ်စွန့်အင်တွေကိုတခါမှတတိမပြုတ်မိကြသလိုတခါမှလည်းထုံမသွို့ခဲကြပါဘူးထုံသွို့လို့ရကောင်းမှလဲမတိကြတဲ့အတွက်လည်းဖြစ်ပါတယ်ဒီလိုလူတွေ ਨੇ ပတ်သက်လို့ကျွန်တော်ဖတ်ခဲ့ဖူးတဲ့ပုံပြင်လေးတစ်ပုဒ်ရှိပါတယ်ရောတရားမှာအင်မတန်ဆင်းရဲမွတ်တေပြီးခေနောက်ကျလုံးတဲ့လက်မယားနှစ်ယောက်ဟာအိတ်သက်လေးတစ်လုံးမှာနေထိုင်ကြပါတယ်လူတို့ရဲ့အိတ်လေးထဲမှာလက်ဆင်မီတဆင်ထားတာကိုတော်တော်ဖြစ်နေကြတယ်သူတို့ဟာလက်ဆင်မီဆိုတာကိုမသုတ်ဆွဲဘူးမြင်ဖူးကြပါဘူးဒီတော့သူတို့အေးလေးမှာဖျောင်းတိုင်ရှစ်တိတ်အောင်နဲ့ညီတဲ့အလုံးလေးတလုံးလင်းထင်နေတာကိုတွေးတော့ရေသားရှုမအောင်နေကြတာပေါ့ဒီလိုနဲ့လံဘောတော်တော်ကြာသွားတော့လက်ဆက်မိလုံးဆိုတာခင်မိတဲ့ဘဝရဲ့အသုံးဆောင်ဖြစ်လက်သက်ခံလာကြပါတယ်ဒီနေ့မှသူတို့အေးကိုအယောင်ကိုစလက်တယောက်ရောက်လာပါတယ်အယောင်သမားကသူတို့ကိုမကြခင်ကမှဈေးကွက်ထဲရောက်ရှိလာတဲ့ပြောင်းနိုင်ဆောက်ဆက်အောင်နဲ့ညီတဲ့လက်ဆက်မိသီးကိုဝယ်ယူသိမ့်ကြောင်းလက်ရှိသူပြုနေတဲ့ရှစ်တိတ်အားသာရှိတဲ့မိသီးဟာလူသလောအလင်းရမပိနိုင်ကြောင်းပြောဆိုကောင်းကောင်းနဲ့ရှင်းပြပါရတယ်။ဒီအခါမှာနည်းနည်းခင်မိလာပြီးနည်းနည်းကလေးဆက်သက်ချင်နေတဲ့ဇနီးမုံနှံကရုံသမောကန်လန်းလာတဲ့ပျက်စီးသက်ကိုစမ်းကြည့်ဖို့သဘောတူလိုက်ကြပါရတယ်။ရုံသမောကမိသီးကိုမိခောက်မှတတ်ပြီးမိခလုတ်ပွက်လိုက်တာနဲ့စင်ရသားလင်မယောင်နှစ်ယောက်ဟာပါဇက်ဟောင်းသားနဲ့အအောင်မှဲ့သက်သွားတာပေါ့မိသည်သက်ကသူတို့အခန်းတစ်ခုလုံးကိုလင်းထင်သွားစေတာကိုခင်တော်ကြားနေတဲ့လင်မယောင်နှစ်ယောက်ကတော့သူတို့ရဲ့စကူးအိမ်မှာထမ်းမှတောင်းအခုလိုလေတန်းကြီးထုလို့ရရင်ကောင်းမှာပဲလို့တောင်းမတွေးခက်ဘူးပါဘူးလောကကြီးထဲမှာဒီလိုအရင်မြင့်ကြီးထိုးယူလို့ရတဲ့သဘောတရားတွေရှိနေတာလဲတခါမှမသိခဲ့ဘူးပေါ့ရဲဆဲဆွမ်းရဲ့ပေါ်အထူးစားဖြစ်နေတဲ့လင်မယောင်နှစ်ယောက်ရဲ့ပုံပြင်လေးကတော့သူတို့ရဲ့ရုပ်အပြည့်ခင်တော်ကြောင့်မှုကိုဖော်ပြပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့လူအများစုဟာစစ်ဆွမ်းအနေနဲ့ပတ်သက်လာရင်လည်းဒီလင်မယောင်နှစ်ယောက်လိုဖြစ်နေကြပါတယ်။လောကကြီးထဲမှာစိတ်ရဲ့ဆွမ်းရဲ့ရင်းမြစ်ကြီးကိုထုံယူတိုးချလို့ရတဲ့သဘောတရားတွေရှိနေတာကိုမသိကြပါဘူး။စစ်ဆွမ်းအင်တွေထို့လို့ရကောင်းမှန်တတိမထမိကြပါဘူးမိသည်လင်းအားခမိတ်မိန်နဲ့စွန့်အိမ်မဲ့လို့တွေ့လို့နေကြသူတွေများကြီးပါတရားရောက်ကစွန့်အားပြိစိတ်လင်းတန်းကြီးထိုးလိုက်တဲ့အခါမှာသူတို့တွေကဘယ်လိုအမြင်သွားတာလဲဆိုပြီးပါဇက်ဟောင်းသားနဲ့မှင်သက်နေကြမှာပါကပတ်ထိတ်တန်းအမြင်သူတွေခေါင်းဆောင်ကြီးတွေကတော့သူတို့ရဲ့စစ်စွန့်အိမ်ကနေလင်းစွန့်အားကြီးတွေထွက်ပေါ်စေပြီးပဝန်းကျင်ကိုလင်းထင်စေတဲ့သူတွေပါ။တမန်သူတွေကဒီလိုပြုံးမှုကြေကြံဖို့တတိတံမရကြပါဘူး။ဒီအစာ
sao chú ta đã tuổi rồi? Ta thấy là sáu tuổi, cho sáu tuổi này lấy áo mình mì, ít lấy thêm mà ta thấy luôn đi đo giá bì, ta muốn chơi ngủ lại, bà thấy mà mà bị nhà bà bố. Các bà má, đi chơi party này cái đấy, lấy xe mì đi về xóa ai ha, lấy hàng thu bì bà đấy. Chừng nào đó các bà lão cả chỉ cô lấy hàng tuổi này thì lấy gì bà đấy? Đặc biệt lão cô thằng này với bà gì đấy, đi lấy xe xóa ai thế? Chừng nào đó bà đấy cô khăn áo thay vào ông miếng gì đấy? Xoay anh chị cô ha, chúng nó đâu xí mà xin đi bà đấy. Thì xoay anh cô, thì đi biểu mì bì, thôi dù tổ chức này đấy khả mà, chúng nó đâu dễ bỏ rồi cô, thằng này tao bà gì mày? Ông miếng lấy hàng gì đuổi, thay bỏ là bà lấy mày. Thì lô, thôi dù tổ chức này mày sa, xoay anh chị này đấy tuổi đuổi, tao thấy là sáu tuổi, cho sáu tuổi này, khá mình mày đó, thằng này tham mày số nhiều đó, bỏ lấy hàng ha, mày này u mà phi bà đấy. Xoay anh đi thuê bò lão, xoay anh mà thâu đó, xoay anh làm mà bị quạ đâu bố bố, xoay anh mà bị quạ, xoay anh không bá, xoay anh chốt đại là đại khả, mà cha khen lão cả chỉ gan này, mấy mi biểu cái đó mà phi bá đấy. Đa cháu, xoay anh chỉ để thấy cái sự cố, thì thấy bên mà tháo bá này, tôi mới cha ye, tôi mới cha đại phi cố yêu bá đấy. Thế ha, cao cao tôi cha đại ye, xoay anh à bên đấy, ta lấy đồ gì để đồ lùm bá bê. Tại lúc trên này, bác sĩ trên này ở nhà mặt đầy miếng của xoay ngay dù sống bệnh này ra xí bà đấy. Chẳng đọc cho hóa chứ, ít chá biểu xoay trên đuổi của xoay sống bệnh xoay này bà đấy. Xoay áp bí, ta lấy đồ chí của ta chế tác ở bệnh mặt thá bà đấy. Ở khu chế gà xa bí, tên mà xí đấy xoay thật sâu, xí ảnh áo dù chí gà này. Xoay ảnh lấy ảnh đuổi của, thù yu tù chá bí, xoay ngủ thông lên với bác lấy bà đó. We'll be right back.